မင်္ဂလာပါခြေဦးစွာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားသခင်ထံတော်ပါမှကျေးဇူးတော်နဲ့ငြိမ်သက်ခြင်းမိတ်ဆွေပေါ်မှာတက်ရောက်ပါစေလို့ဆုတောင်းပတ္ထနာပြုပေးပါတယ်ဒီကနေ့တော့ကျွန်တော်တို့အတူတကွဆင်ခြင်ခွန်အားယူဖို့16ခုမြောက်သောစာလံအပိုင်ငယ်14ဖြစ်ပါတယ်16ခုမြောက်သောစာလံအပိုင်ငယ်14ကိုအခြေပြုပြီးတော့အနည်းငယ်တိုက်တွန်းဝေမျှပေးခြင်းပါတယ်အကျွန်ုပ်ပြောသောစကားနှင့်စိတ်နှလုံးအကြံစီသည်ရှေ့တော်၌နှစ်သက်ဖွယ်ဖြစ်ပါစေသော။အိုးထာဝရဖျားအကျွန်ုပ်ဤကြောင့်အကျွန်ုပ်ကိုရွေးနှုတ်တော်မူသောဖျား။အဲ့တော့ဒီကျမ်းစာတော်မြတ်ကိုကျွန်တော်တို့များသောအားဖြင့်ဓမ္မဒေသနာတွေဝေမျှတဲ့အခါမှာမဝေမျှခင်မှာဆုတောင်းတဲ့ဆုတောင်းချက်တွေအနေနဲ့အသုံးပြုကြတာများပါတယ်။ကျွန်တော်တို့ပြောရမယ်ဟောပြောဝေမျှရမယ်သူတွေကဒီကျမ်းစာကိုအမြဲအသုံးပြုပြီးတော့မှဆုတောင်းဆက်ကပ်လေးရှိကြတာတွေ့ရပါတယ်။ဒါတော့ဒီနေရာမှာဒီကျမ်းစာကိုဖတ်တဲ့အခါမှာပထမဦးဆုံးတော့တစ်ချက်ထဲရွေးထားတာဖြစ်တယ်။အဲ့ဒီထဲမှာတော့ဒီကျမ်းချက်မှာပြောတာအကြောင်းအရာနှစ်ခုရှိပါတယ်။အကျွန်ုပ်ပြောသောစကားနော်ပြောတဲ့စကားရဲ့တဲ့နှစ်စိတ်နှလုံးရဲ့အကြံစီရဲ့ကိုဘုရားသခင်ရှေ့မှာနှစ်သက်ဖွယ်ဖြစ်စေဖို့ဒါဆုတောင်းခြင်းဖြစ်တယ်။ဘသူကိုတောင်းတာလဲကျွန်ုပ်ကြောက်တီးဟူသောဘုရားသခင်ကျွန်ုပ်ကိုရွေးနှုတ်တော်မူသောဘုရားသခင်ထံတော်ပါကိုတောင်းတာဖြစ်တယ်။အဲ့တော့အဲ့ဒီကျမ်းစာကျမ်းချက်မတိုင်ခင်အနည်းငယ်အနောက်ပိုင်းကိုဖတ်ကြည့်မယ်ဆိုရင်အခန်းငယ်7နှစ်မှာဒီဆုတောင်းချက်ရဲ့အစကိုဘယ်လိုတောင်းထားလဲဆိုတော့မိမိမှားယွင်းခြင်းကိုအဘယ်သူနားလည်နိုင်သနည်းမိကုန်မိထားပါလေ။ကိုဘလောက်မှားသွားလဲကိုဘာပြောတာမှားသွားလဲဘယ်လိုများလုပ်တာမှားသွားလဲဆိုတာကိုဘယ်သူကသိနိုင်ပါလဲဟုတ်ပါတယ်ကျွန်တော်တို့တခါတရံမှာဆုတောင်းပြီးတော့ဘုရားတောင်းပန်တယ်เนาะအပြစ်များဝင်ချတောင်းပန်တဲ့အခါမှာဘလို့ဆုတောင်းမိတတ်လဲဆိုရင်တခင်ဘုရားကျွန်ုပ်တို့တိပြီပြုမိတော့ဖြစ်မတိပြီပြုမိတော့အပြစ်များကိုခွင့်လွတ်တော်မူပါလို့ဆုတောင်းလို့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့လူဟာတခါတရံမှာတိတိကြီးနဲ့မှားတာရှိပေမယ်ကျွန်တော်တို့မတိစိတ်ကနေမတိပဲနဲ့မှားလို့မှားမှမတိပဲနဲ့မှားခဲ့တဲ့အမှားတွေကပို့၍များနေတတ်ပါတယ်။ဒါကြောင့်မို့လို့စာလံဆရာကပထမဦးဆုံးကိုယ့်အကိုမိကွန်းထုတ်တယ်။မိမိမှားယွင်းတဲ့အရာကိုဘယ်သူကနားလည်နိုင်လဲ။မထင်ရှားသောဒုစရိုက်အပြစ်နဲ့အကျွန်ုပ်ကိုကင်းစင်စေ၍ရဲရင်သောဒုစရိုက်ကိုလည်းကိုတော်ဤကြွန်သည်မပြုတ်ရမည်အကြောင်းစီးတတော်မူပါလို့ပထမဆုံးဆုတောင်းခဲ့တာဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်ပထမဦးဆုံးဖတ်သွားတဲ့အခြေပြုကြမ်းချက်ဖြစ်တဲ့ကျွန်ုပ်ပြောသောစကားနဲ့စိတ်နှလုံးအကြံအစီအထဲထဲမှာရဲရင်စွာပြုသောဒုစရိုက်စကားလို့ပြောတဲ့အခါမှာတခါတရံကျွန်တော်တို့လူရဲ့အသက်တာပေါ့နော်ကျမ်းစာမှာတော့ဘယ်လိုပြောလဲဆိုရင်လူအသက်ကိုမတတ်နှင်းလို့ဖော်ပြပေမဲ့တဲ့လူကအထောက်မတန်ရန်တွေ့တယ်နော်သူတစ်ပါးကိုရန်တွေ့တဲ့စကားပြောမိရင်တော့မှလူတတ်တကယ်သူဖြစ်တယ်ဆိုတာကိုသခင်ယေရှုဖျားထောက်ပြခဲ့ပါတယ်။ဘာဖြစ်လို့လဲဆိုကျွန်တော်တို့ကစိတ်နှလုံးသားထဲမှာဒေါသအမျက်ထွက်လာပြီဆိုတာနဲ့ကျွန်တော်တို့စကားလုံးအားဖြင့်လူတွေရဲ့အတ္တကိုထိခိုက်သွားတတ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲရဲဝုန်းဝုန်းနဲ့ဘယ်အချိန်မှပြောပြီလဲဆိုရင်ကို့ဒေါသအလွန်ထွက်လာတဲ့အခါမှာเนาะတဏှာဖြင့်ပြောရင်စိတ်နှလုံးသားထဲမှာဒေါသဆိုတဲ့စိတ်ကပေါ်ထွက်လာတဲ့အခါမှာပါဇက်ကထွက်လာတော့နှုတ်ကထွက်လာတော့စကားများတို့ဒီအလွန်ကြမ်းတမ်းပြီးတော့မှလူတွေအတွက်ထိခိုက်စရာဖြစ်လာသလိုတနည်းအားဖြင့်ပြောရင်ဒီအရာကမထင်မှတ်ပဲပြုမိလိုက်တဲ့เนาะစိတ်နှလုံးသားဒီကြမ်းတမ်းခတ်ထန်မှုကြောင့်ဒေါသစိတ်ဝင်လာမှုကြောင့်ကြီးဆိုးလာမှုကြောင့်ဖြစ်လာတဲ့ဒုစရိုက်ကဲ့သို့ဖြစ်ပါတယ်နောက်ဆက်တွဲအမှုအရာတွေလည်းအများကြီးကြုံရတတ်တယ်ဒါကိုကျွန်တော်တို့သခင်ဖျားဖျားသခင်သူ့ရဲ့အတ္တတာထဲမှာအဲ့ဒီလိုဒူးစရိုက်နဲ့ကင်းစင်စေဖို့ဖျားသခင်စီတာပေးပါလို့ဆက်ကဆုတောင်းခြင်းဖြစ်တယ်။ကျွန်တော်တို့ The Life Ministry ကမနက်မနက်ဆိုရင်တရားဒေသနာတွေဝေမျှကျမ်းချက်တွေလည်းကျွန်တော်တို့ဝေမျှထားတာရှိပါတယ်။အဲ့တော့ဒီကျမ်းချက်တွေဒီအရာတွေဒီတရားဟောချက်များဟာကျွန်တော်တို့စိတ်နှလုံးသားများကိုတနည်းအားဖြင့်တရားရည်အေးနော်နှုတ်ကပတ်တော်ရေအားဖြင့်စေကြောပြီးတော့မှဖရာရဲ့တရားနဲ့အစပြုနိုင်တယ်လို့ဖရာကိုဆက်ကပ်ဆုတောင်းနိုင်ဖို့အတွက်ပြင်ဆင်နိုင်ဖို့အတွက်
ကျွန်တော်တို့အတူတကွဆင်ခြင်ခွန်အားယူနိုင်ဖို့စီစဉ်တယ်ပေါ့နော်ကျွန်တော်တို့ကြားရတယ်ဒါဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်တယ်ကျွန်တော်တို့လည်းဒီကနေ့ဝေမျှနိုင်ရတာဘုရားရှင်ရဲ့ကျေးဇူးတော်ဖြစ်တယ်အဲ့တော့ဒီနေ့တော့နှုတ်ကပတ်တော်အားဖြင့်ဆင်ခြင်တဲ့အခါမှာကျွန်တော်တို့မနဲ့မိုးအိုးလင်းလာလို့ဒီခုလိုတရားဒေသနာတွေနားထောင်နေနှုတ်ကပတ်တော်ကိုဖတ်ရှုရဲနှလုံးသွင်းပြီးရင်ကျွန်တော်တို့အတ္တတာမှာပြင်ဆင်ဖို့ကောင်းတာကအကြောင်းနှစ်ခုဖြစ်လာတယ်ပထမတစ်ခုကအပြင်မှာပြောမယ့်စကားထွက်လာမယ့်အကြောင်းညာပေါ့နော်အပြင်မှာပြောလာမယ့်စကားကိုကိုကို၌မပြောခင်မှာဖယားကိုဆုတောင်းပြီးပြောတယ်နော်ဒီအရာလေးကတိတ်ပြီးချစ်စရာကောင်းတယ်ဘုရားသခင်နဲ့ကျွန်တော်ပြောတော့စကားနဲ့စိတ်နှလုံးအကြံအစီနှစ်ခုစလုံးကိုဘုရားသခင်ရှိအပ်ထားတယ်အဲ့တော့ဘာကြောင့်အပ်ရလဲဆိုရင်အချိန်မရွေးကိုမှားတာကိုကိုမသိနိုင်လို့ဖြစ်တယ်ထို့အတူပဲဘုရားသခင်ကိုဒီမကောင်းမှုဒုစရိုက်တွေကစီးတာပေးပါလို့ဆက်ကတ်ခြင်းဟာအလွန်ကောင်းမွန်တဲ့အလေးအကျင့်ဖြစ်တယ်ကိုကို၌တခါတရံမှာထိမ့်ချုပ်တဲ့အခါမှာမစီးတာနိုင်ဘဲနဲ့ထွက်သွားတဲ့အရာတွေမထိမ့်သိမ့်နိုင်ဘဲနဲ့ပြောမိလိုက်တဲ့နော်အကြောင်းအရာတွေလုံမိလိုက်တဲ့အကြောင်းအရာတွေကျွန်တော်တို့မှာအများကြီးရှိနိုင်လို့ပါဒုစရိုက်အဖြစ်ဒီအကျွန်ုပ်ကိုအဆိုးမရပါစေနဲ့အလွန်ကောင်းသောဆုတောင်းချက်ဖြစ်ပါတယ်ဘုရားသခင်ကကျွန်တော်တို့ကိုကယ်တင်ရှင်ဆုယေရှုပေးထားတယ်ဒီအရာကကျွန်တော်တို့ဒုစရိုက်အပြစ်ကနေပြီးတော့မှလွန်မြောက်လာဖို့ဖြစ်တယ်ဒုစရိုက်အပြစ်ကိုအောင်မြင်သွားဖို့ဖြစ်တယ်ဒုစရိုက်အပြစ်ကကျွန်တော်တို့ကိုအဆိုးရစေဖို့မဟုတ်ဘူးကျွန်တော်တို့ကအောင်မြင်ပြီးတော့မှဘုရားသခင်၌အသက်ရှင်နိုင်ဖို့အကြောင်းအရာဖြစ်တယ်ဒါကြောင့်အပြစ်တရားကကျွန်တော်ကိုအဆိုးမရပါစေနဲ့ဘုရားသခင်ကျွန်တော်ရဲ့အပြုအမူများကိုမကောင်းတဲ့အရာမဖြစ်စေဖို့ဘုရားရှိဆုတောင်းပါတယ်ဆက်ကပ်ပါတယ်လို့ဆုတောင်းခြင်းဟာမနက်မိုးလင်းလာရင်အလွန်လုံတဲ့နဲ့အလုတ်ဖြစ်တယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းနှုတ်ကပတ်တော်အားဖြင့်တတိထားဖို့အကြောင်းအရာဖြစ်တယ်။ထို့သို့သောအားဖြင့်လည်းအကျွန်ုပ်ဒီဖြောက်မတ်ခြင်းရှိ၍ကြီးစွာသောပြစ်မှားခြင်းနဲ့ကင်းလွတ်ပါမယ်။တကယ်တမ်းတော့ဘုရားရှင်ကိုကျွန်တော်တို့ဝိပုကိုးကွယ်ခြင်းဟာအလွန်အင်မတန်မှယုံကြည်လေးစားထိုက်တယ်။ဘုရားကိုမပြစ်မှားမိဖို့ကျွန်တော်တို့တတိထားရမယ့်အကြောင်းအရာတွေများစွာရှိတယ်။လူကိုလည်းမပြစ်မှားပဲနဲ့အသက်ရှင်ဖို့အတွက်ကျွန်တော်တို့တတိထားရမယ်အဲ့လိုတတိထားတဲ့အခါမှာအကြောင်းအရာကပထမတော့စိတ်နှလုံးသားထဲမှာကြံစီတဲ့အကြံအစီကနေနှုတ်ကနေထွက်လာတတ်တယ်ဒါကြောင့်တုတ်တန်ကျမ်းထဲမှာဘယ်လိုဖော်ပြလဲဆိုရင်တုတ်တန်ကျမ်းအခန်းကြီး16အခန်းငယ်1မှာစိတ်နှလုံးအကြံစီတို့ဒီလူနှစ်ဆိုင်ကြဤရှာနှစ်ပြန်ပြောချက်ကိုထာဝရဘုရားပိုင်တော်မူဤလို့တတိပေးထားတာလေကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ပြောတဲ့စကားတွေကဘုရားသခင်နဲ့ဆိုင်တယ်ဘုရားသခင်ပိုင်တယ်အဲ့ဒီလိုပြောဖို့အတွက်ပြန်ပြောတဲ့အချက်တွေကစာလန်ဆရာဆုတောင်းတယ်လို့ပဲမကောင်းတာတွေပြောမိမကောင်းတာတွေကြံစီပြီးမကောင်းသောအမှုရာများတွေဝန်ခံပြီးပြောမိပါရင်ထိုအရာကိုဘုရားပိုင်တယ်ဘုရားသခင်စီရင်လို့ရတယ်ဘုရားသခင်ပြုပြင်ပေးရတော့မယ်ဒါကြောင့်မို့လို့ကျွန်တော်တို့အရေးကြီးတာကစိတ်နှလုံးအကြံစီဖြစ်တယ်။အဲ့တော့ကျွန်တော်တို့နဲ့ဆိုင်တဲ့စိတ်နှလုံးအကြံစီကိုကျွန်တော်တို့တတိထားရအောင်။နော်ကျွန်တော်တို့စိတ်နှလုံးသားထဲမှာမနဲ့မိုးလင်းလာတဲ့ကဘယ်အရာကိုကြံစီတယ်လဲ။ဘယ်အရာကိုမလုပ်မဲလို့ပြောထားတာရှိတယ်လေ။အဲ့ဒီအရာတွေကအပြင်မှာပြန်ပြောတတ်တယ်။ဒီကနေ့ခေတ်မှာအလွန်အင်မတန်မှနော်ကျွန်တော်တို့နှမျောစရာကောင်းတယ်ကျွန်တော်တို့လူငယ်များဟာအပြင်မှာတွေ့လို့နှုတ်ဆက်တဲ့အခါမှာတဖြည်းဖြည်းနဲ့နော်ခေရဲ့ဘန်းစကားတွေအရာတချို့တော့နှုတ်ဆက်ခြင်းတွေမှာတချို့အာမေရိစကားတွေမှာဟောဟိုဘယ်လိုခေါ်မလဲဆဲကြီးတဲ့စကားကဲ့သို့သောဘုရားသခင်မကြိုက်တဲ့စကားတွေပါလာတတ်ပါတယ်ဒါကြောင့်မို့လို့ဘာကြောင့်ပါလာလဲလို့မင်းနှိမ့်စင်အသုံးပြုပြီးတော့အဲ့စိတ်နှလုံးသားထဲမှာအားနေရင်ဒီအရာတွေနဲ့ပဲကျွန်တော်တို့ဖြည့်ဆွမ်းမိပါရင်ကျွန်တော်တို့ပြောသောစကားကျွန်တော်တို့ရဲ့အကြံစီကဘုရားရှိတော်မှာဘလို့မှနှစ်တက်ဖွယ်ရာမဖြစ်တော့ဘူးအထူးသဖြင့်ကျွန်တော်တို့ဒီပေါ့နော်လောကကြီးထဲမှာအများကြီးလှုပ်ရှားသွားလာရတယ်ထဲထဲဝုံဝုံပါဝင်ရတဲ့ညီကိုမောင်နှမတွေယုံကြည်သူတွေရဲ့အတ္တတာမှာအထူးသဖြင့်တတိထားစရာကောင်းတယ်လို့ဆုတောင်းဆက်ကပ်ဖို့ရန်နေ့စဉ်ဆုတောင်းဆက်ကပ်ဖို့ရန်လိုအပ်ပါတယ်ဒါကြောင့်ကျွန်တော်တို့မနဲ့မနဲ့အတိုင်းနိုးလာတဲ့အခါမှာဘုရားရှင်ရှိကိုဆုတောင်းတဲ့ဆုတောင်းချက်ဖြစ်တယ်ဘုရားသခင်ဒီနေ့ကျွန်တော်တို့ဘာပြောရမလဲဘယ်လိုအလုပ်လုပ်ရမလဲအဲ့ဒီလှုပ်တဲ့အလုပ်တွေမှာပြောတဲ့စကားတွေမှာဒုစရိုက်အပြစ်မပါဘူးမှားယွင်းခြင်းမဖြစ်ဘူးကျွန်တော်တို့ရဲ့နှလုံးသားမှာငကိုတဲကဒုစရိုက်အပြစ်ကင်းစင်ခြင်းရှိနိုင်တဲ့သခင်ခရစ်တော်ကို
ဦးစားပေးပါဘုရားရှင်ကိုကျွန်တော်တို့နေရာပေးပါထို့ဘုရားရှင်ကပြောစီလိုတဲ့စကားကိုကျွန်တော်တို့ပြောဖို့ရန်စိတ်နှလုံးသားပြင်ဆင်ပြီးတဲ့အခါမှာယခု19ခုမြောက်သောစာလံเนาะဟိုစာလံဆရာကဆုတောင်းတယ်လို့ပဲသူ့ရဲ့အတ္တတာထဲမှာတဲ့เนาะဒုစရိုက်အပြစ်နဲ့ကင်းစင်စေဖို့ဖြောက်မှတ်ခြင်းရှိစေဖို့မကောင်းတဲ့အမှုရာတွေမပြုတ်မကျင့်မိအောင်လို့ဘုရားသခင်စီတာပေးပါလို့ဘုရားသခင်ထံဆက်ကဆုတောင်းဖို့လိုအပ်ပါတယ်အပြစ်ဒုစရိုက်ကကျွန်တော်တို့ကိုဖုံးအုပ်မသွားဖို့လွှမ်းမိုးမသွားဖို့ကြီးဆိုးမသွားဖို့ကျွန်တော်တို့ဘုရားသခင်ရဲ့အုပ်ဆိုးမှုလိုအပ်ပါတယ်တနည်းအားဖြင့်အဲ့ဒီဟာအရာကိုလည်းဘုရားသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အရင်ဆုံးဘုရားသခင်ရဲ့အုပ်ဆိုးခြင်းကိုဝန်ခံတဲ့ဘုရားသခင်ဖြောက်မှတ်စွာနေစေခြင်းနဲ့အတိုင်းဒုစရိုက်အပြစ်ကိုရှောင်ပြီးတော့မှတန့်ရှင်းစွာအသက်ရှင်နိုင်ဖို့မိမိရဲ့အတ္တတာကိုဘုရားသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုဒီတဏိတာလုံးရဲ့အစမှာချီးဥစွာရှာရင်းနဲ့ဘုရားရဲ့နိုင်ငံတော်ကျေပြန့်စေဖို့ဆက်ကပ်နိုင်တော်သူများဖြစ်နိုင်ဖို့ရန်ဖြစ်ပါတယ်တကယ်တမ်းဆုတောင်းတဲ့အခါမှာလေကျွန်ုပ်ပြောသောစကားနဲ့စိတ်နှလုံးအကြံစီများတို့ဟာဘုရားသခင်ရဲ့ရှေ့တော်မောက်မှာတနှစ်တာတရက်တာလုံးပေါ့နော်တရက်တာလုံးပြုတဲ့အခါမှာဘုရားရှေ့တော်မောက်မှာနှစ်သက်ဖွယ်ရာဖြစ်ပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်တို့ရဲ့ဘုရားသခင်ကျွန်ုပ်တို့ကိုကွယ်ကာတဲ့ကြောက်ကျွန်ုပ်ကိုရွေးနောက်တော်အရှင်ထံပေါ့ထံပါမှာအတူတကွတိုးဝင်ချင်းကပ်ရင်းနဲ့တနေ့တာမင်္ဂလာရှိစွာဖျောက်လန်းနိုင်ဖို့ရန်ဒီဒေသနာအဖြစ်တိုက်တွန်းဝေမျှပေးလိုပါတယ်။ကြားနာတော်သူတယောက်စီတိုင်းတို့ပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။အာမင်။